ဖော်ပြမှပညာရေးဝန်ထမ်းများကိုရှားတက်ကြီးဥပဒေပုံမှ905 dash ကကြီးနဲ့အမှုဖွင့်အရေးယူဆောင်ရွက်ထားပြီးဖြစ်ပါရင်ဒေါက်ခင်ချိုဆက်အလေတန်းပြအာထကကငင်ချိုကြောက်တကားမြို့နယ်ကြောက်တကားမြို့နယ်ဘကိုတိုင်းဒေသကြီးဒီမဲဘုံကဏ္ဍကျွန်တော်တို့ကယာဥတိုးဖို့မရှိဘူးကြောက်ဖို့ပဲရှိတယ်ဒီမဲလောက်တဲ့အလောက်ကကျွန်တော်တို့ဘလောက်တာဝန်ကြီးလဲဆိုပြောမလို့ဆရာမတွေပါတီနိုင်ငံရေးလုံးဝမလုပ်ရဘူးဆိုတာလဲသူတို့ချမှတ်ထားပြီးသားဆရာမတွေရောပေးတဲ့တာဝန်ပဲဆရာမတွေကထမ်းဆောင်တာကျန်တဲ့ကဏ္ဍသူတို့ဘက်သူတို့မဲခိုးဆရာမတွေကမဲခိုးရတယ်ဆိုလို့အချက်ကတော့လုံးဝမဟုတ်ခန္ဓာကိုယ်ပိန်ပိန်ပါပါအသက်40ကျော်အရွယ်ဆရာမတော်ခင်ရှိုဆက်ဟာလောက်သက်20နီးပါးရှိပြီးသူမြန်တော့တန်ဖိုးထားတဲ့အလေတန်းပြကျောင်းဆရာမဘဝကိုစွန့်လွှတ်ပြီး CDM လုတ်လိုက်သူပါဆရာနာရှင်ကိုစန့်ကျင်ပြီးအကျဲမဖက်အာနာဖီဆန်ရဲ့လှုပ်ရှားမှု CDM ပြုလုပ်ခဲ့ကြတဲ့ဝန်ထမ်းတွေထဲမှာပညာရေးဝန်ထမ်းတွေအများစုပါဝင်ကြပါတယ်ဆရာမဒေါ်ခင်ရှိုဆက်ကတော့ဆရာနာသိမ့်ပြီးရက်ပိုင်းအကြာဖေဖော်ဝါရီလ5ရက်နေ့မှာအစောဆုံး CDM လုတ်လိုက်တာပါသူ CDM လုတ်ရတဲ့အကြောင်းအရင်းတွေထဲမှာရွေးကောက်ပွဲအတွင်းမှာမဲယုံစောက်တာဝန်ကြတဲ့ကျောင်းဆရာဆရာမတွေဟာမဲမတမာမှုဖြစ်အောင်လုပ်တယ်ဆိုတော့အာနာသိန်းစစ်ကောင်စီရဲ့ဆွတ်ဆွေးချက်တစ်ခုကြောင့်လည်းပါဝင်ပါတယ်။မှားကြလုံးဝမပြီးအဲ့ဒီမဲမတမာမှုဆိုတာတော့လုံးဝလက်မခံဘူး။အဲ့ဒီချက်ဘာလို့ဆရာမတွေမဲခိုးရလို့ဆိုတော့ဘာမှထွက်လာခဲ့လေ။အဲ့ဒီအတွက်နဲ့ပဲဒီစီရင်ဝင်လိုက်တာမခံနိုင်လို့ကိုမဲမခိုးလို့ကိုဆရာမတွေမဲမခိုးလို့ဆရာမဒုဘက်ကကိုကရက်တည်ပြီးတော့ငါတို့မဟုတ်တာမခံဘူးဆိုပြီးတဲ့ပုံစံမျိုးနဲ့သူကစီရင်ဆောက်ဝင်ဝင်တာပါ။ဆရာမဒေါ်ခင်ရှိုဆက်ဟာအာနာမသိန်းခင်အချိန်ထိသူ့ရဲ့ဇာတိဖြစ်တဲ့ပဲခူးတိုင်းဒေသကြီးကြောက်တကားမြို့နယ်ကညင်ကျိုးကျေးရွာကအာထကကညင်ကျိုးစတင်ကျောင်းမှာတာဝန်ထမ်းဆောင်နေသူပါ CDN လုလိုက်ပြီးနောက်ပိုင်းသူနေတဲ့ကညင်ကျိုးကျေးရွာကနေကြောက်တကားမြို့ပေါ်ကိုနေတိုင်းဆိုင်ကနေသွားပြီးဆန္ဒပြခဲ့ပါတယ်တရွာလုံးမှာတယောက်တည်းအဖြူအစိမ့်ဝက်ပြီးနေတိုင်းဆန္ဒထွက်ပြတဲ့ဆရာမဒေါ်ခင်ရှိုဆက်ဟာအာနာသိန်းစကောင်စီတက်ခွေရဲ့ပြစ်မှတ်ထားဖမ်းဆီးမှုတွေနဲ့ရင်ဆိုင်လာရပေမဲ့ကံကောင်းစွာပဲအဖမ်းမခံပဲလွတ်မြောက်ခဲ့တာပါမျိုးကနေပြောအဲ့ဒီမျိုးမှာမျိုးပေါ်မှာရှိတဲ့ဆရာတွေကပြောတယ်ဆရာမနာမည်နဲ့ထွက်နေတယ်ဆရာမသတိထားပြီးနေပြီအဲ့လိုတော့ပြောတာပေါ့နော်ပြောတော့ကိုယ်သတိထားပြီးတော့အဲ့ဒီရှိရနေရနှစ်လပိုင်းရှိရနေဆိုင်အိမ်ကနေညနေခင်းမိုင်းနေခင်းမိုင်းဆန္ဒပြပြီးအိမ်ပြန်ပြီးတော့ဝက်စာလိုတဲ့လောက်လေးယူပြီးတော့အဲ့ဒီမျိုးဘက်ကိုရှိရနေညနေခင်းပဲပြတ်တက်လာခဲ့လိုက်တယ်တက်ပြီးတော့အဲ့ဒီမျိုးမှာပဲနေပြီးတော့ကိုယ်ရဲ့နေစတိုက်စတိုက်ပေါ့နော်မျိုးအဲ့ဒီကိုနေတဲ့နေရာကနေပြီးတော့ကြောက်တော့ကမျိုးကိုနေတိုင်းဆန္ဒပြသွားပါတယ်အခုလို့ဖန်းစီဖို့ကြိုးပမ်းမှုတွေကြောင်းဆီယာမဒေါ်ခင်ရှိုဆက်ဟာဖေဖော်ဝါရီလ၈ရက်နေ့မှာတို့သူ့ဇာတိကငင်ကျိုးကျေးရွာကိုစွန့်ခွာလိုက်ပါတော့တယ်ဒီလိုနဲ့မျိုးနယ်တွေတစ်ခုပြီးတစ်ခုရွှေ့ပြောင်းနေထိုင်ရင်ရောက်တဲ့နေရာကနေဆရာနာရှင်စန့်ကျင်ရဲ့ဆန္ဒထွက်ပြရင်ဘဝကိုအဆင်ပြေသလိုအခက်အခဲများစွာနဲ့ဖြတ်သန်းနေထိုင်ခဲ့ပါတယ်905ထုတ်တာလေဘာကြောင့်ထုတ်လဲငါလက်သုံးချောင်းထောင်ပြီးတော့ပဲတို့ဤတို့ဤអော်တာဘု து ဥမာလဲဘာမှမပြောခဲ့ဘူးလက်သုံးချောင်းပဲထောင်ခဲ့တာကိုမကြိုက်လို့ဒါလွတ်လပ်စွာဆန္ဒပြက်ကိုချိတယ်ဆိုတော့ဆန္ဒပြတာပဲရှိတယ်ငါဘု து ဥမာလဲဘာမှမလုပ်ထားဘူးကော905ထုတ်တာတောင်မသိပါဘူးဒေါ်ခင်ချိုဆက်အလေတန်းပြအာထကကငင်ချိုကြောက်တကားမြို့နယ်ကြောက်တကားမြို့နယ်ဘကိုတိုင်းဒေသကြီးမျိုးပေါ်ဒေသတွေမှာဘလို့မှနေထိုင်လို့မရတော့တဲ့အတွက် KNU တမ6ထိန်းချုပ်နေမြေ 6K ကော်ဒေသကိုတိန်းချောင်ဖို့ဆုံးဖြတ်လိုက်ပြီးအောက်တိုဘာလကုန်ပိုင်းမှာ 6K ကော်ဒေသကိုသူရောက်လာခဲ့ပါတယ်။အဲ့ဒီဒေသမှာစစ်အခြေခံတင်တန်းတစ်ခုကိုတလားကြော်ကြာတက်ရောက်ပြီးနောက်ဒီဇင်ဘာလ15ရက်နေ့မှာ 6K ကော်တိုက်ပွဲစတင်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်မှာရှေ့တန်းကနေပူးပေါင်းပါဝင်တိုက်ခိုက်ခြင်းပေမဲ့အသက်အရွယ်ကြီးတာရဲ့အမျိုးသမီးဖြစ်တာရင်နဲ့လက်နက်မလုံလောက်မှုတွေကြောင့်ရှေတန်းရဲ့နောက်တန်းတနေရာကပဲလိုအပ်တာတွေကိုဖြည့်ဆည်းပေးခဲ့ရတာပါတကယ်တော့အစပိုင်းမှာလက်နက်ကင်တိုက်ဖို့လောက်တိစိတ်ကူးမရှိခဲ့ဘူးလို့ဆ ्याम မဒေါ်ခင်ရှိုဆက်ကပြောပြပါတယ်အစတော့ကတော့ဒီလောက်ဟိုလက်နက်ကင်ပြီးတိုက်မဲ့အစင်းထီအောင်ကိုယ်စိတ်ကူးထဲမှာမရှိခဲ့ဘူးဆိုတော့ကိုယ်ကအသက်ကြီးပြီလေတက်ကြီးပြီဆိုတော့မလုံနိုင်အမှန်တိုင်းပြောတာကိုစီရီယံတစ်ခုလည်းပဲကိုယ်ကလုပ်ဖို့အစီအစဉ်ရှိပါတယ်လက်နက်ကင်ပြီးတိုက်တဲ့အစင်းထီအောင်ကိုယ်မှအဲ့လောက်ကြီးလည်းမလုပ်ရဘူးလုပ်ရဆိုတော့ကြောက်လို့တော့မဟုတ်ဘူးလေကိုယ်အသက်ရွယ်ရကိုပြောမယ်ဆိုရင်ကလေးနဲ့တွဲပြီးတော့ကိုကအသက်ကြီးလို့ကိုကိုစောက်ပြီးတော့သူတို့တွေအနောက်ချက်ဖြစ်မှာလေကိုကဆိုးတယ်လေအသက်ကြီးလာပြီးတော့နောက်ပိုင်းကျတော့ဘလို့စိတ်ကဖြစ်လာတယ်ဆိုတော့အော်ဒီဘက်ကိုရောက်လာခဲ့ပြီဒါပြောမယ်ဆိုလို့ရှင်ဒီမှာလဲဟိုနေပေါ့နော်ဟိုသတင်းတွေကကြားထားတယ်ဒီမှာလဲဟိုကတင်တန်းလေးပြီးရဲ့ဆိုတော့ဟိုတင်တန်းလေးတစ်ခုတော့တက်ထားခြင်းနေပေါ့နော်အဲဆိုကိုလက်ကိုချေကိုလက်နဲ့ကြီးလက်ချပေးရအောင်မှာကိုကလက်နဲ့မပြတ်တတ်တဲ့အနေအထားဖြစ်မှာကြောက်လို့ကိုကအဲ့လိုမျိုး၄ကီကိုရောက်တော့မှအဲ၁၀လပိုင်း၁၇လပိုင်းပေါ့၁၇လပိုင်း၄ရက်နေ့မှာအဲတင်တန်းစတက်တာပေါ့စစ်တင်တန်းကိုစတက်လိုက်
အခုလိုဆရာနာရှင်တော်လန်တိုက်ပွဲမှာကြားရအခမ်းကပါဝင်နေတဲ့ဆရာမဒေါ်ခင်ရှိုးဆက်အတွက်တစ်ဖက်မှာလည်းအဝေးမှာကြံခဲ့တဲ့မိသားစုကိုလွမ်းတဲ့စိတ်ကနေတိုင်းရှိနေပါလေတတိယနှစ်ចောင်းသူတူနဲ့စေတန်းចောင်းသားတယောက်ကိုသူတို့အကြောင်းဘယ်သူမှမသိနိုင်တဲ့နေရာတစ်ခုမှာရှန်ထားခဲ့ရတာပါအဲ့ဒါဘယ်လိုပြောမလဲဆိုတော့မိုးရွာလို့ရှင်ဟိုနေပေါ့ကိုသားသမီးမိုးရွာရဲ့သားသမီးလို့တတိယတော်ရဲမှာကြံနေခဲ့တဲ့ကလေးတွေပေါ့နော်ဟိုသူတို့လည်းတတိယပါဆိုဟိုဒုက္ခတွေရင်ရောက်တယ်ဗျာတော်ရဲမှာဟိုနေမိဘမြတ်တာမရအောင်ဟိုကိုသားသမီးဆိုလေစေတန်းဆိုတော့ကိုကလေးကစေတန်းလေငငယ်လေးပဲရှိသေးတယ်သူလည်းပြောမယ်ဆိုရင်ကိုမိဘရဲ့ရင်မွေးအမှနေရမယ့်ကလေးနှစ်တနှစ်ကကြောလာပြီလေမိသားသမီးတွေလည်းမတွေ့ရအောင်ဖုန်းတွေလည်းမဆက်ရအောင်တတိတော့ရတာပေါ့ဒါပေမဲ့တတိရရဆိုမယ်ချိန်နဲ့ရရင်လည်းဟိုချိန်နဲ့ကြာလို့ချင်းငါတို့ခွဲရမှာပဲပေါ့နော်တေခွဲလည်းခွဲရအောင်မှာပဲဆိုပြီးတော့ကိုယ့်ကိုယ်တရားနဲ့ဖြေပြီးတော့နေလိုက်ပါတယ်ဘာလို့ကိုသားသမီးတွေကမှအသက်ရှင်လေးရဲ့သူတို့ဘက်သူရက်တည်နိုင်ရဲ့လေတချို့ကလေးတွေဆိုလို့ချင်းအသက်တွေတော့တတိသားရတာအဲ့လိုမျိုးနဲ့ပြန်ဖြေတိတ်ပြီးတော့နေလိုက်တယ်အခုတော့မိသားစုနဲ့အဝေးမှာအဆင်ပြေသလိုဖြတ်သန်းနေရတဲ့သူ့အတွက်လွေကူတာတော့မဟုတ်ပါဘူးအခက်အခဲပေါင်းများစွာကြုံရပေမဲ့စိတ်တဲ့မကြနောက်မဆုတ်ပဲရှေ့ဆက်သွားမယ်လို့သူကပြောပါတယ်။ကိုယ်စိတ်ကူးတဲ့မှာတော့ဘယ်လိုပဲဖြစ်ဖြစ်ကိုကတရားတဲ့ဘက်ကဆိုတော့အောင်မှာတော့ကိုကတော့တွတ်ပြီးသားလေ။အောင်ရင်တဲ့အချိန်အောင်ဟိုကိုတေဝါမအောင်ရင်လည်းမဖြုတ်ဘူးဒီတိုင်းမှာဆက်သွားမှာတော်လည်းဒီတိုင်းမှာသွားမှာပဲ။အိမ်ပြန်ကလည်းနေပါစီတော့ဗောနော်ဒီတိုင်းမှာသွားမှာတော်လည်းဆက်ပြီးတော့သွားနေမှာ။ရမ်းမယ်မရရရင်ရက်တည်ရအောင်ပေါ့။ဒါဆိုကို့မှာအလောက်ကန်လည်းမရှိဘူး။လစာလည်းရှိတာမဟုတ်ဘူးလေ။ပြည်သူကြွေးမှပဲစားမယ်ဆိုပြည်သူကကို့ကိုထောက်ပံ့ရင်စားရမယ်။မထောက်ပံ့ရင်တော့မစားရတော့ဘူး။ဒါတည်းပဲသွားရမယ်။အခုဆရာနာရှင်စန်းကျင်ရဲ့လူထုတိုက်ပွဲဟာတရားသောတိုက်ပွဲဖြစ်တဲ့အတွက်အောင်မြင်မှသေချာတယ်လို့သူကယုံကြည်ထားပါတယ်ခင်ဗျာ။